မင်္ဂလာပါ Dignity Forest Trading Education Channel ရဲ့ရိုးစုပါတယ်ကျွန်တော်နာမည်ကတူအောင်ပါဒီနေ့မှာတော့ Forest Trading ပြုလုပ်တဲ့အခါမှာသိရမယ့်တွက်ချက်ပုံလေးတွေကိုကျွန်တော်ပြဝေပေးတော့မှာဖြစ်ပါတယ်ဒီအခြေခံတွက်ချက်ပုံလေးကိုကိုကသိရဆိုရင်ကိုကအကောင့်ထဲမှာဘယ်လောက်ရှိနေတယ်ဘယ်လောက်ရှုံးနေတယ်ဘယ်လောက်မြတ်နေတယ်ဘယ်လောက်ပမာဏဝယ်လို့ရမလဲဆိုတာကိုသိရှိတော့ဖြစ်ပါတယ်ဒါကြောင့်ဒီတို့ကလက်တွေ့လုပ်ကြည့်ကြအောင်အခုကျွန်တော်ပြပေးမှာကတော့ Basic Forest Calculation on Meter Trader 4ပေါ့နော်Meter Trader 4မှာပါဝင်တဲ့ calculation တွေဖြစ်ပါတယ်ဒီမှာတော့ကျွန်တော်အကြမ်းမြင့်ရေးပြပေးထားပါတယ် balance ကပါလဲ equity ကပါလဲ free margin ကပါလဲ margin level percent ကပါလဲ margin ဆိုတာပါလဲ swap ဆိုတာပါလဲ commission ဆိုတာပါလဲ leverage ဆိုတာပါလဲပေါ့နော်ဆိုတော့ဒီအကြောင်းအရာတွေကတော့ဒါမဖြစ်မနေကိုကျွန်တော်သိရမယ့်အားတွေဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ forest trading မပြုလုပ်ခင်မှာဒီလိုမျိုးပေါ့လာရတဲ့ခံမှန်းတဲ့အဝင် trade အဝင်ထရက်တွေလုပ်တယ် technical analysis တွေလုပ်ကြတယ်ပြီးရင်အခု risk management တွေလုပ်ကြတယ်ပေါ့နော်ဆိုတော့အဲ့ဒီဒီအခန်းကဏ္ဍတွေမတိုင်ခင်မှာပထမဆုံးသိရမှာကတော့ဒီ calculation အခြေခံတွေဖြစ်ပါတယ်ဒါကြောင့်မို့ဒီ video လေးကိုပြုလို့ပေးရခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်ဆက်ပြီးကြည့်အောင်ဆိုတော့ဒီမှာတော့ကျွန်တော်နောက်ပိုင်းကြရင်တော့ပေါ့နော်ဖုန်းနဲ့ကျွန်တော်ပြပြီးမှဖြစ်ပါတယ်ဖုန်းနဲ့ဒီ meter trader 4နဲ့ဝင်ပြီးကျွန်တော်ပြပြီးမှဖြစ်ပါတယ်အခုကတော့ကျွန်တော်ဒီ powerpoint slide ထဲမှာသူ့ရဲ့ပါဝင်တဲ့ formula တွေကိုကျွန်တော်ခြာရေးပေးထားဖြစ်ပါတယ်ပထမဆုံးမြင်တွေ့ရတော့ equity ပေါ့နော် equity ဆိုတာကတော့ကျွန်တော်ဒါ equity ဆိုတာကတော့ကျွန်တော်တို့မှာရှိတဲ့ဒါပကတိပတ်စံပေါ့သူကဘာလဲဆိုရင်တော့ကျွန်တော်တို့ account ဖွင့်တဲ့ balance plus or minus profit and loss ပေါ့ပြီးရင်နောက်တစ်ခုကဘာလဲဆိုရင် free margin ကျွန်တော်တို့လွတ်လပ်နေတဲ့လက်လက်နေတဲ့ margin ပေါ့အဲ့ဒါဘာလဲဆိုတော့ equity minus margin ပေါ့နော် equity ဆိုတာကျွန်တော်တို့မှာပကတိရှိတဲ့ပတ်စံတွေကနေပြီးတော့ယူထားတဲ့ margin ထုတ်တဲ့ဥစ္စာပေါ့ဆိုတော့အခုဒီမှာပြပြတဲ့ဥစ္စာတွေကိုလည်းဖုံးကြရင်ကျွန်တော်နောက်တစ်ခါထပ်ပြီးတော့ပြပြီးမှဖြစ်ပါတယ်ဖုန်းထဲမှာထပ်ပြီးပြပြီးမှဖြစ်ပါတယ်ဆိုတော့ဆက်ပြီးပြောရမယ်ဆိုရင်တော့ margin level ပါ margin level percent ပါ margin level percent ဆိုတာ balance ဆိုရင်တော့ကျွန်တော်တို့ margin ကို free margin ကိုကျွန်တော် percentage နဲ့ပြပြီးရဖြစ်ပါတယ်သူ့ရဲ့ formula ကတော့ equity ကို margin နဲ့စားပြီးတော့တရားနဲ့ဖြောက်ထားဖြစ်ပါတယ်ပြီးတော့နောက်တစ်ခုက balance ဆိုရင်တော့ margin ပါ margin ကတော့ balance ဆိုရင်တော့ current price ရဲ့ contract side ရဲ့ loss side ကိုဖြောက်ပြီးတော့ leverage နဲ့စားထားဖြစ်ပါတယ်အဲ့ဒီမှာ leverage ကတော့ variable ဖြစ်ပါတယ်တချို့ broker တွေက1000ပေးရယ်တချို့က2000ပေးရယ်တချို့က100ပေးရယ်ပေါ့နော်အဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ margin ယူတဲ့ပမာဏကလည်းအနည်းများဖြစ်တော့ဖြစ်ပါတယ်ဒီ margin level percent ကဘာလဲဆိုရင်တော့ကျွန်တော်တို့ဘာကြောင့်ဒီကောင်ကထည့်သွင်းပြီးဖော်ပြပြရထားလဲဆိုရင် margin level percent ဆိုတာကကျွန်တော်တို့ဒီ broker တွေမှာပေါ့နော် auto stop out တရှိရယ်ပေါ့ auto stop out ဆိုတာက automatic ပိတ်သွားတဲ့အစားမျိုးပေါ့တချို့ကဘယ်လိုအချိန်မှာ automatic ပိတ်လဲဆိုရင်တချို့က margin level 100% မှာတရားရိုင်းတော့မှအော်တိုကတ်အော်တိုပိတ်တယ်တချို့ကျတော့ 30% မှာအော်တိုပိတ်တယ်ပေါ့ဒါကြောင့် margin level percent ကဘယ်လိုလုပ်လို့လဲဆိုတာကိုကိုကသိထားဖြစ်ပါတယ်ဆိုတော့ဒီမှာလည်းရေးပေးထားရပေါ့နော် note for margin ပေါ့ margin မှာတည်ကောင်းစရာပေါ့အဲ့ဒါဘာလဲဆိုရင်တော့ကျွန်တော်တို့ဒီ account ဖွင့်တဲ့အခါမှာ as our account is open in USD ပေါ့နော်ကျွန်တော်တို့ account ဖွင့်တဲ့အခါမှာ dollar account ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က we have to convert non USD code pair to USD pair ပေါ့နော်ကျွန်တော်တို့ကဒီကိုအယောင်းဝင်လုပ်မဲ့ငွေကြီးပေးရခုလို့ခေါ်ရဲကျွန်တော်အဆုံးသက်ငွေကြီးကဒေါ်လာမဟုတ်ဘူးဆိုရင်ကျွန်တော်ကဒေါ်လာတန်ဖိုးကိုပြန်ပြီးတော့ပြောင်းပေးရဖြစ်ပါတယ်ဥပမာဆိုရင် Euro JPY ပေါ့ Euro JPY တို့ GBP AUD တို့ပေါ့နော်ဟို EU က USD တို့ GBP USD တို့အဲ့လိုမျိုးဆိုရင်တော့ USD CAD တို့ကိစ္စမရှိဘူးနော်ဒီကောင်တွေကျတော့ဒေါ်လာတစ်ခါနဲ့ပါပြီးသားဖြစ်တဲ့အတွက်ကြောင့်ကိုကဟိုတခါတူရဲ့ဒေါ်လာတန်ဖိုးကိုပြောင်းရေးပေးလိုက်အောင်ပဲပေါ့နော်အခု Euro JPY တို့ GBP AUD ကျတော့ဒေါ်လာတန်ဖိုးမပါဘူးပေါ့မပါတဲ့အတွက်ကြောင့်တကယ်လို့ကိုက Euro JPY ရဲ့ margin ကိုတွက်ချင်နေဆိုရင် तू ကဒီကျွန်တော် current ကျွန်တော်လိုချင်တာဒီ account ဒီ dollar ရဲ့ dollar account ဖြစ်တဲ့အတွက်ကြောင့် margin အတွက်ကိုလည်း dollar ပဲလိုချင်တယ်အဲ့တော့ကြောင့် Euro JPY တန်ဖိုး Euro 1 Euro မှာဘယ်လောက် JPY ရှိရလဲဆိုတော့လိုချင်တာမဟုတ်ဘဲနဲ့ 1 Euro မှာဘယ်လောက် USD ရှိရလဲဆိုတော့ကိုကလိုချင်တာအဲ့အတွက်ကြောင့်ကျွန်တော်တို့က Euro JPY တန်ဖိုးနေရာမှာကျွန်တော်က Euro USD ပေါ့နော်တန်ဖိုးထည့်လိုက်အောင်ပါပဲ GBP AUD ဆိုရင်လည်း GBP AUD နေရာမှာ GBP USD တန်ဖိုးပေါ့နော်ဒီ current price နေရာမှာထည့်ပေးလိုက်ပြီဆိုရင်ကျွန်တော်တို့က margin ကိုတွက်လို့ရဖြစ်ပါတယ်ဆိုတော့နောက်ထပ်လာမယ့်အစားဘာလဲဆိုရင်တော့အခုဒီကျွန်တော်ပြပေးခဲ့တဲ့ဒီ formula တွေကိုဖုန်းထဲမှာဘယ်လိုကြည့်ရမလဲပြီးတော့တကယ်ဟိုရောင်းဝယ်လုပ်တဲ့ transaction နဲ့ပေါင်းပြီးတော့ပေါ့နော်ဘယ်လိုတွက်ချက်ကလဲဆိုတော့ကျွန်တော်ပြပေးမှာဖြစ်ပါတယ်ကျောင်းစာတော့ကျွန်တော်တို့ဒီ meter trader 4 application ဖြစ်ပါတယ်ဆောနာကျွန်တော်ပြပေးခဲ့တဲ့ဒီ formula တွေကိုတကယ်လက်တွေ့မှာမြင်ရမှာဖြစ်ပါတယ်ပြီးတော့လက်ရှိကျွန်တော်ကလည်း ori လည်းဖွင့်ထားရပေါ့နော်ဆို ori ဖွင့်ထားတဲ့အတွက်ကြောင့်ကိုတခါလေလက်တွေ့ကိုယ်တိုင်လည်းတွက်ချက်လို့ရမှာဖြစ်ပါတယ်ပထမဆုံးမြင်တွေ့ရတဲ့ဥစ္စာက balance ပေါ့နော် balance ဆိုတာကတော့ကိုယ်မှာရှိတဲ့ငွေပမာဏဖြစ်ပါတယ်ဒုတိယတွေ့ရတဲ့ဥစ္စာကဘာလဲဆိုရင် equity ဖြစ်ပါတယ် equity ဆိုတာကတော့ balance plus or minus profit and loss ဖြစ်ပါတယ်
ဆိုတော့ဒီလက်ရှိကိုမှရှိနေတဲ့ပတ်စံပေါ့နော် balance ပေါ့နော်အဲ balance မှာ balance နေပေါ့နော်ဒီရှုံးအမျက်ပေါ်မူတည်ပြီးတော့ပြောင်းလို့တောင်းဖြစ်ပါတယ်ကိုလက်ရှိမှာကိုကမျက်နေမယ်ဆိုရင်တော့ balance နဲ့လက်ရှိမျက်နေဥစားနဲ့ပေါင်းပြီးတော့ပမာဏတစ်ခုတွက်ရှိရမယ်ဖြစ်တယ်လို့ကျွန်တော်တို့ဒီရှုံးနေတဲ့ခါကျရင်လည်း balance တွေကနေပြီးတော့ရှုံးနေတဲ့ပမာဏကိုနှုတ်ပြီးတော့ equity မှာပြမှာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုရင်တော့ free margin ပေါ့နော် free margin ဆိုတာကတော့အကြောင်းဝင်လုပ်ပြီးကိုယ်မှကြန့်ရှိနေတဲ့ margin ပမာဏဖြစ်ပါတယ်လစ်လက်နေတဲ့ margin ပေါ့ပြီးတော့နောက်တစ်ခုကဘာဆိုရင်တော့ဘာလဲဆိုရင်တော့ margin level percentage ပေါ့ဒီ margin level percentage ကတော့အကြောင်းဝင်ပိုဘာလဲဆိုရင်တော့ဒီ margin level percentage ကတော့ free margin ကိုရာခိုင်နှုန်းနဲ့ပြပေးတာဖြစ်ပါတယ်ပြီးတော့နောက်ဆုံးတွေ့ရမှာဘာလဲဆိုရင်တော့ margin ပေါ့နော်margin ကတော့အကြောင်းဝင် position တစ်ခုလုတ်ပြီးတဲ့အခါမှာစပုံအနေနဲ့ခဏတင်းတင်းထားတဲ့ပတ်စံပမာဏဖြစ်ပါတယ်။အာ margin ယူတဲ့ပမာဏဟာ broker အပေးတဲ့ leverage ပမာဏပေါ်မူတည်ပြီးတော့အနည်းများရှိပါတယ်။ပြီးတော့ margin ကိုယူရတဲ့အကြောင်းရင်းကတော့အကြောင်းဝင်လုတ်တဲ့အခါမှာဒီ trader တွေကုန်သည်အနေနဲ့ငွေကြီးပမာဏအများကြီးမဆုံးရှုံးအောင်ထိမ့်သိမ်းပြီးရောင်းဝယ်လုပ်အောင်သက်ဆိုင်ရာဗန်နာရေးဖွဲ့စည်းတွေကနေပြီးတော့ broker တွေကိုညွှန်ကြားခိုင်းတာဖြစ်ပါတယ်။ဆိုတော့ margin ရဲ့ formula ကတော့ current price အမြောက် loss side အမြောက် contract side အမြောက် leverage ဖြစ်ပါတယ်။ကျွန်တော်အရင်ကတော့ slide မှာလည်းပြပြသားဖြစ်ပါတယ်ဆွတ်ဆိုတာကတော့အဲကျွန်တော်တို့အယောင်းဝင်ပြုလုပ်ထားတဲ့ဒီ position တွေအတွက်ထိန်းသိမ်းဆက်ချောကဖြစ်ပါတယ် commission ကဘာလဲဆိုရင်တော့အယောင်းဝင်လုပ်တဲ့အခါမှာ broker နဲ့ charge လုပ်တဲ့ပမာဏဖြစ်ပါတယ်အာ trading account type ပေါ်မူတည်ပြီးတော့ commission နည်းနည်းပဲဖြစ်စီ commission မပါပဲဖြစ်စီအယောင်းဝင်ပြုလုပ်လို့ရပါတယ်เนาะဒါကကျွန်တော်တို့ဒီနေ့ပြပြပြသွားမယ်အခြေချပြီးပြပြပြသွားမယ်အကြောင်းအရာဖြစ်ပါတယ်ဆိုတော့အခုဒီမှာပေါ့เนาะကျွန်တော်ကြည့်ကြည့်ပါမယ်so balance ကတည်သွားပြီ equity ပေါ့နော် equity ဆိုတာက equity ရဲ့ formula ကဘာလဲဆိုရင်သူက balance plus or minus profit and loss ပေါ့လောစင်မှာကျွန်တော်ကမျက်နေရဖြစ်တဲ့တကြောင်ကို balance မှာဒီမှာအပေါ်မှာ 945.36 ကတော့ကျွန်တော်မျက်နေရပမာဏဖြစ်တယ်ပေါ့အဲ့တော့ကျွန်တော်ကဒီပမာဏကိုဒီ balance နဲ့ပေါင်းမယ်ပေါ့ဆိုတော့ 491.56 ဆိုတော့ကျွန်တော်တို့ဒီမှာ form တစ်ခါတန်းသွားမယ်ပေါ့နော်အဲ့ဘာလဲဆိုရင် 491.56 plus ပြီးတော့ကဘာလဲဆိုရင်945.36 ပေါ့945.36ဆိုရင်ကျွန်တော်တို့က 1036.6 နှစ်ပေါ့နော်ဆိုတော့ကျွန်တော်တခါတည်း equity မှာ 1036.6 နှစ်သွားပြပြီးမှဖြစ်ပါတယ်ပြီးတော့ free margin ပေါ့ free margin ကဘာလဲဆိုရင် equity minus margin ပေါ့နော်ဒီမှာ849.3 ပြရထားတယ်ဒါ little လက်နေတဲ့ margin ပေါ့နောက်ထပ် margin တွေအများကြီးယူပြီးရောင်းဝယ်လို့ရရဆိုတော့အတိတ်ပဲကိုဖော်ပြပေးခြင်းဖြစ်ပါတယ်ဆိုတော့သူ့ရဲ့ formula ကိုကျွန်တော်တစ်ချက် try ကြည့်အောင် free margin ဆိုတာကဘာလဲဆိုရင် equity minus margin ပါ equity တွေကနေပြီးတော့ margin ပမာဏနှုတ်ထားဖြစ်ပါတယ်ဆိုတော့ equity က 1036.6 နဲ့ဆိုတော့ equity က 1036.6 နဲ့ minus ဘာလဲဆိုရင် margin ယူမယ် margin ကဘယ်လောက်ယူထားလဲဆိုရင် 189.59 ပေါ့နော်189.59နှုတ်လိုက်တဲ့ခါကျရင် 849.33 ရပါတယ်ဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီ free margin မှာပေါ့လက်လက်နေတဲ့ free margin ဒီ 849.33 ဖြစ်ပါတယ်ပြီးတော့ margin level percentage ပေါ့ margin level percentage ဆိုတာဘာလဲဆိုရင်လက်ရှိအဲကျွန်တော်တို့ပေါ့နော်ဒီ free margin ကိုမဲ့တော့ percentage နဲ့ပြပေးထားဖြစ်ပါတယ်သူကကျွန်တော်ဆောနာ slide မှာလည်းရှင်းပြပြီးအရင်ရေးကြည့်ပါတယ်တချို့ broker တွေက auto cut ကို margin level 100မှာ auto cut ဖြစ်ပါတယ်တချို့က margin level 30% မှာ auto cut ဖြစ်ပါတယ်ဆိုတော့ margin level 100% auto cut ကဘယ်လောက်နဲ့ညီမျှလဲဆိုရင်အခုလက်ရှိကျွန်တော်ယူထားတဲ့ margin 189.59 နဲ့ညီမျှပါတယ်တကယ်လို့ကိုကပေါ့နော်အယောင်းဝင်လုပ်တာရင်များလို့ရှုံးသွားတဲ့ခါမျိုးမှာတောက်လျှောက်ပေါ့နော် equity ကကြာရင်နဲ့ equity မှာဒီ 1036.6 နေရာမှာ189.59ဖြစ်သွားပြီဆိုရင် तू ကအော်တိုဖြတ်ချမှာဖြစ်ပါတယ်အဲ့ခံမျိုးကြရင် margin မှာ189.59ကျန်နေခဲ့ပြီးတော့ကျန်တဲ့ပတ်စံတွေကတော့အကုန်ဆုံးရှုံးသွားမှာဖြစ်ပါတယ်အဲအဲ့လိုမဟုတ်ဘူး तू က margin level ကို 100% မတတ်မှတ်ပြထားဘဲနဲ့ margin level 30% auto cut တတ်မှတ်ထားရဆိုရင်တော့189.59ရဲ့30%ခိုင်နှုန်းပေါ့နော်အဲ့ကြရင် तू ကအော်တိုဖြတ်သွားမှာဖြစ်ပါတယ်ဆိုတော့နမူနာဆိုရင်ဘလောက်မှဖြစ်မလဲဆိုရင်ကျွန်တော်တွေ့ကြည့်အောင်189.59black 30% ပေါ့နမူနာပေါ့နော်အဲ 30% ပေါ့ 30% ဆိုရင်ကျွန်တော်ကအဲ 189.59 plus 30 sorry မဟုတ်ရော 189.59 plus 30% အဲ 30% ပေါ့ဓမ္မစင်သွား 243.86 ပေါ့ဆိုတော့ကျွန်တော်ကအဲ 189.59 ထုတ်လိုက်ရင် 30% ဘယ်လောက်လဲသိပါပြီပေါ့နော်ဆိုတော့ minus 189.59 နှုတ်ချလိုက်တဲ့ခါကျရင်ဆိုတော့ 56.200 ပေါ့တကယ်လို့ကိုကဟိုပါပေါ့နော်ရှုံးတကယ်လို့ကိုကရှုံးသွားတဲ့ခါမှာပေါ့နော်တောက်လျှောက်ကိုကဟိုပေါ့နော် order အကြောင်းဝင်လုံရင်းနေပေါ့နော်ဒီ transition တွေကမမြတ်ဖိနေရှုံးသွားတဲ့ခါမျိုးကြာရင် equity က
56.2 ခုမှကြာရင် auto ပိတ်တောင်ဖြစ်ပါတယ်ဒါတော့ margin level 30% auto cut တွေဖြစ်ပါတယ်ဒီနှစ်ခုကိုကျွန်တော်တိဖို့လိုပါတယ်တကယ်ကိုတိဖို့လိုပါတယ် margin level percent ဒီအမတန်မောက်အကြီးကြီးရဲ့ခံခံနာမှာဒီ trading မှာပါဝင်ပါတယ်ဆိုတော့နောက်ဆုံးတစ်ခုကတော့ margin ပေါ့ margin ဆိုတာကကျွန်တော်တို့အယောင်ဝင်လုပ်တဲ့ခါမှာယူရဲသဘောပမာဏဖြစ်ပါတယ်ဒီကောင်လည်းအရင်ရင်ကြီးပါတယ်ဆိုတော့ margin ရဲ့ formula ဘာလဲဆိုရင်တော့ margin ဆိုတာကလက်ရှိဖြစ်နေတဲ့ဈေးပေါ့နော် current price ပေါ့ကျွန်တော်တို့ဝယ်တဲ့အချိန်မှာဖြစ်တဲ့ဈေးပေါ့အခုဒီမှာဆိုရင် app မှာဆိုကျွန်တော်တို့ဝယ်တဲ့အချိန်ကြီး133.99ဒီတာဝယ်တဲ့ဈေးပေါ့ဆိုတော့ current price ရဲ့ပြီး contract size contract size ဆိုတာဘာလဲဆိုရင်တော့သူ့ရဲ့ဒီတလော့မှာပါဝင်တဲ့ပမာဏပေါ့နော်ဆန်ကတော့ standard ကတော့တလော့ဖြစ်တဲ့အတွက်ကြောင့်သူကသူ့ဆန်ကတော့ဒီဆန်မှာပါဝင်တဲ့ပမာဏကို broker တစ်ခုနဲ့တစ်ခုတော့မတူးပေါ့နော်အဲ့တော့ကျွန်တော် sample property မှာကြည့်ရမှာဖြစ်ပါတယ်သူ့ရဲ့ formula ဘာလဲဆိုရင်တော့current price အမြောက် contract size အမြောက် loss size ဆိုတော့မိမိဝယ်ပမာဏပေါ့ပြီးတော့ဘာနဲ့စားမလဲဆိုရင်သူက leverage နဲ့စားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒီ Apple stock ပေါ့နော်ကျွန်တော်တို့အခုအယောင်ဝင်လုပ်ထားတဲ့ Apple stock ရဲ့ sample property ကိုကျွန်တော်ကြည့်ပါမယ်ဒီ sample property မှာဆိုရင်ကျွန်တော်တို့ဒီမှာဆိုရင်သူကဘာလဲဆိုရင်ဒီမှာသူကဆွက်ဆိုရင်လည်းဆွက်လည်းပါတယ်ပေါ့နော်ဆွက် long ပေါ့တလော့ဝယ်တဲ့ခါကျရင်ဘယ်လောက်ကြမလဲဒီမှာဆိုရင်သူက10ပြားကြမယ် $0.1 ပေါ့နော်10ပြားကြမယ်ပြီးရင် sweat short ရောင်းမယ်ဆိုရင်တော့ကျွန်တော်တို့တလော့အယောင်ဝင်လုပ်တဲ့ဆိုရင်ကျွန်တော်ဟိုပါပြောပြား20ကြမယ်ပေါ့ဒီမှာတစ်ခါတူပြပေးထားပါတယ် the profit calculation mode ကတော့ CFD ပေါ့နော် contract for difference ပေါ့ကျွန်တော်တို့ဒီ trading forex trading တွေ့တဲ့ပုံစံမျိုးအတူတူပဲဖြစ်ပါတယ်ပြီးတော့ဒီမှာကျွန်တော်တို့အခုဒီကကြည့်မှာပါဆို contract side ပေါ့ contract side မှာတော့တစ်ပဲပြပေးထားတယ်ဆိုတော့အဲ့ဒါတော့ broker ပေါ်မူတည်ပြီးတော့သူ့ရဲ့ပါဝင်တဲ့ပမာဏကတော့အဲကိုယ်ပဲ channel မှုရှိပါတယ်တချို့က30ပါတယ်တချို့ကတလော့မှာ30ပါတယ်တချို့ကတလော့မှာတဟို1ပါတယ်ပေါ့နော်အခုကျွန်တော်ကဒါ stock ကိုရောင်းဝယ်လုပ်ထားဖြစ်တဲ့အတွက်ကြောင့်ပေါ့သူက contract side ကဒီလောက်ဖြစ်နေပါပေါ့နော်တကယ်လို့ကိုကငွေကြီးတွေရောင်းဝယ်လုပ်တဲ့ဆိုရင်ပေါ့နမူနာကျွန်တော်ပြပေးမယ်အခု GB USD ရဲ့ contract size ဆိုရင် sample property မှာဆိုရင်ကျွန်တော် contract size ကတသိန်းတော့တသိန်းဖြစ်ပါတယ်ကျွန်တော်ပုံမှန်အဖြစ်တော့ဒီ forest ကိုပဲပို့ပြီးရောင်းဝယ်လုပ်ဖြစ်ပါတယ်ဆိုတော့ဟို forest ကပဲပို့ပြီးတွက်ကတာများပါပေါ့နော်ဒီ stock တွေပါရောရောင်းဝယ်လုပ်တာနည်းပါတယ်ဆိုတော့ကျွန်တော်ဆက်ပြီးကြည့်အောင်ဆိုကြည့်ရခါမှာဆိုရင်ကျွန်တော်တို့ကအခုဒီမှာဆိုရင် Apple ကကျွန်တော်တို့ဒီမှာပြန်ကြည့်မယ် order ကို open ချက်ပြန်ကြည့်မယ်အဲကြည့်ရခါမျိုးမှာဆိုရင်ကျွန်တော်တို့ကဒါလက်ရှိမှာပေါ့နော်ဒါလက်ရှိမှာဝယ်ဈေးဒီ133.99ဆိုတော့ဒါကိုကျွန်တော်တကယ်တွက်ကြည့်အောင်ကျွန်တော်တို့ဒီလက်ရှိ margin ရဲ့ပမာဏဟောမှန်လားပေါ့ပုံမှန်ဆိုရင်ပေါ့ကျွန်တော်တို့ဒီ broker မှာဆိုရင်ကျွန်တော် leverage ကဒီကျွန်တော်ရောင်းဝယ်လုပ်နေတဲ့ broker မှာဆိုရင် leverage က1000ပေးထားတယ်ပေါ့နော်အရောင်းဝယ်လုပ်တဲ့ပမာဏ1000ပေးထားတယ်ပေါ့သို့တော့1000ပေးထားတယ်ပေါ့အဲ့တော့တချို့ stock တွေဘာလို့မှကျတော့ leverage ပေးတာကျတော့ကွဲတာရှိရေပေါ့နော်အတချို့ broker တွေမှာသူကသတ်မှတ်ထားတာ leverage က 1:100 ဖြစ်ပေမဲ့လေ commodity တွေဆိုရင်သူက 1:20 ဖြစ်တဲ့ရှိရေ 1:25 ဖြစ်တာရှိရေအခုဒီမှာကျတော့ဘာဖြစ်သွားလဲဆိုတော့ပုံမှန်ဆိုရင်ကျွန်တော်တို့ဒီ leverage က currency ပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီ currency ပဲဖြစ်ဖြစ်အဲကျွန်တော်တို့ဒီရေနံဖြစ်ဖြစ်ရွှေပဲဖြစ်ဖြစ်ရောင်းဝယ်တဲ့ခါမှာ leverage ကို1000ပေးပေမဲ့လေ 1:1000 ပေးပေမဲ့လေတစ်ချက်ချင်းပြီး1000ရောင်းဝယ်လို့ပေးပေမဲ့လေဒီ stock တွေမှာကျတော့ 1:50 ပဲပေးထားတယ်တစ်ချက်ချင်းပြီးတော့50ပဲရောင်းဝယ်လို့ရတယ်ပမာဏတစ်ခုပဲသူကပေးထားတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒါကိုတကယ်လက်တွေ့တွက်ကြည့်မှဖြစ်ပါတယ်ဒီမှာ leverage ကတော့50ပါဆိုတော့ကျွန်တော်တွက်ကြည့်ပါမယ်ပထမဆုံးကျွန်တော်သိရမှာဘာလဲဆိုရင်တော့ဒီ current price ပေါ့ဒီကောင်ရဲ့ current price ကဘယ်လောက်လဲဆိုရင် Apple မှာကျွန်တော်ဝယ်ဈေးဒီ 32.99 ပေါ့ဒီမှာတော့တွက်တဲ့ခါမှာတော့ပေါ့နော်ကျွန်တော်တို့ကွဲပတ်ချမ်းသာမှုတွေရောအနေငယ်ရှိမယ်ဘာဖြစ်လို့လဲဆိုတော့ဝယ်ဈေးဒီဟိုဝယ်တဲ့ဈေးဒီကျွန်တော်ဟို lock ဒီပေါ့ share 80 တဆောင်လေးကိုကျွန်တော်တပြိုင်တည်းဝယ်တာမဟုတ်ဘဲနဲ့ခွဲဝယ်တဲ့အတွက်ကြောင့်ဈေးနှုန်းဒီနည်းနည်းလေးတော့အပေါ်အောက်ကလေးတစ်ချက်နှစ်ချက်လောက်တော့အဟာလေးရှိရပေါ့နော်ပြားကနန်းလေးအဟာရှိရပေါ့အဲ့အတွက်ကြောင့်ကွတိနီးပါထွက်မလာဘူးဒါပေမဲ့အနည်းဆုံးတော့ကျွန်တော်တွက်လို့ရပါတယ်ဆိုတော့အပေါ်ဆုံးမှာရှိတဲ့13.99နေမှာကျွန်တော်တွက်ကြည့်ပါမယ်ဆိုတော့13.99အမြောက်ကဘယ်လောက်လဲဆိုရင်ကျွန်တော်တို့ကပထမ formula ရစဉ် current price အမြောက် contract side ဒီဆိုတာတစ်ပေးထားတစ်ထည့်မယ်ကျွန်တော်ဝယ်လော့ဒီဘယ်လောက်ရှိလဲဆိုရင် total ကျွန်တော်တို့ဒီမှာ10 20 30 40 50 60 80 81 81ပေါ့နော်ဆိုတော့ loan နဲ့ဆိုတော့81 loan ပေါ့ share နဲ့ပြောမယ်ဆိုရင်တော့81ဆောင်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီဝယ်တဲ့ပမာဏဒီကျွန်တော်တို့အားလုံးပေါင်းတန်ဖိုးအပြင် 9,381.29 ပေါ့ဒေါ်လာပေါ့နော်ကျွန်တော်အားလုံးမဝယ်တဲ့ပမာဏဒီ 9,300 ကျော်အောင်ရှိပါတယ်ဒါပေမဲ့ကျွန်တော်မှာတကယ်ရှိတဲ့ပတ်စံဒီဘယ်လောက်ရှိလဲဆိုရင်တော့491ချက်ပဲရှိရပေါ့နော်တကယ်ဟိုဒါနည်းနည်းလေးပေါ့ပတ်စံ400ကျော်လောက်နဲ့ကျွန်တော်ကဒီမှာဒေါ်လာ3000ဘူးလောက်ကိုကျွန်တော်ဒေါ်လာ900ကျော်လောက်ကိုကျွန်တော်ကဒါအယောင်ဝင်လုပ်နေတာပေါ့ဒါ leverage ကကျွန်တော် 50 ပဲပြီးထားပါပေါ့နော်အမှန်စင်အဲ့ထက်မကောင်အများကြီးလို့ရသေးတယ်ဒါပေမဲ့ leverage ကတော့မလိုအပ်ဖက်နဲ့မသုံးသင့်ပါဘူးကျွန်တော်တို့ဒါပြောမယ်ဆိုရင်တော့ဒါကျွန်တော်ဟို risk management ရဆိုရင်ကျွန်တော်ဒါဟို gambling လုပ်တဲ့သဘောတရားပါကျွန်တော် long sa လုပ်ပြီး꿰ထားပါဘောเนาะဒါကို့မှာရှိတဲ့ percentage အစားပေါင်းမဆောင်ပမာဏတစ်ခုကျွန်တော်ရင်းပြီး꿰ထားပါဘောဒါအမှန်တကယ်ဆိုတော့ဒါမလုပ်သင့်ပါဘူးဒါကျွန်တော်စမ်းသက်တဲ့ account မှာဒါလုပ်ထားဖြစ်ပါတယ်
ဆိုတော့ leverage ပဲကြံနေခဲ့မှာဒီ formula ကိုပြန်ဆက်ကမယ်ဆိုရင်ဒီ9.3%ကိုအစား50 leverage 50နဲ့စားတဲ့ခါကျရင်180.4258ဖြစ်ပါတယ်ဆိုတော့ဒီမှာကြည့်တဲ့အခါမှာ180.458ဒီမှာ59ပေါ့နော်ဘာလို့ဆိုတော့ဒီမှာအယောင်းအဝယ်လုပ်တဲ့အဝယ် count over ပေါ့ကျွန်တော်တို့current price မှာကျွန်တော်တို့အနေငယ်အဟားဖြစ်တဲ့အတွက်ကြောင့်ဟိုဒီမှာ margin ယူထားတာတော့ဒီမှာစဉ်180.59ဒီမှာပြရတော့တွက်ထားတဲ့အခါမှာ180.458ပေါ့အနောက်ကပြားကနေလေးရောကွဲပါချမ်းလာတာကိုတွေ့ရဖြစ်ပါတယ်ဒါတော့ကျွန်တော်တို့ margin မှာပြီးတော့နောက်ခုကမရှိရလဲဆိုတော့ဒီ margin မှာကပေါ့နော်margin မှာနောက်တစ်ခုရှိတာဗာလဲဆိုတော့ကျွန်တော်ဆက်နိုင်ပြောပြသလိုပဲဒါကတော့ app ဆိုတာဖြစ်တဲ့အတွက်ကြောင့်သူဒေါ်လာနဲ့တခါပြတ်ပြေးထားတယ်တူတူတချို့ငွေကြေးတွေရှိရေပေါ့နော်ကျွန်တော် GBUSD တို့ EUR USD တို့ဆိုတော့ဒါ through ရဲ့ဒီ current price ပေါ့ဒီမှာ0.3386လေးထည့်ပေးလိုက်အောင်မကိစ္စမရှိဘူးဒါပေမဲ့ကိစ္စရှိတာဗာလဲဆိုတော့ကျွန်တော် Euro GBP တို့ Euro JPY တို့ USD မှာပါတဲ့ high တွေဆိုရင်ကျွန်တော်တို့ကပေါ့နော် USD တန်ဖိုးထည့်ပေးရမယ်အခု Euro GBP မှာကျွန်တော်အရောင်းဝင်လို့တည်းဆိုရင်ကျွန်တော်က euro 1 euro မှာဟို 3.8954 GB ရှိတယ်ပေါ့ကျွန်တော်ကအဲ့ဒါကိုမလို့ထည့်စရာမလို့ဘာကြောင့်လဲဆိုတော့ကျွန်တော်အကောင့်ဒေါ်လာအကောင့်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဒေါ်လာ1 euro မှာရှိတဲ့ဒေါ်လာတန်ဖိုးကိုသိချင်တာအဲ့တော့ကျွန်တော် euro GBP နေရာမှာအဲ့ current price ဆိုတဲ့နေရာမှာကျွန်တော် euro GBP နေရာမှာ euro USD ထည့်ပေးလိုက်ဆိုရင်ရပြီ USD JPY ဆိုရင်လည်းကျွန်တော်တို့ကဘာထည့်ပေးရမလဲဆိုရင် USD JPY မှာဆိုရင်လည်းကျွန်တော်ကဘာထည့်ပေးရမလဲဆိုရင်အဲ USD JPY ရရပေါ့နော်ဒီ1 USD JPY ဆိုရင်ဒီကို1ထည့်ပေးရတယ်ရတယ်ပေါ့ပြီး EUR JPY မဆိုတဲ့နေရာမျိုးမှာပေါ့ကျွန်တော်တို့ဥကြီးကြအောင် EUR JPY ဆိုတဲ့နေရာမျိုးမှာဆိုရင်တို့ကဒီ EUR JPY 13.039ဒီ current price ကိုမထည့်ပေးနဲ့ Euro USD ငွေကြေးတန်ဖိုးပေါ့နော်ဒီမှာ 13.16 လေးထည့်ပေးလိုက်ရတယ်ဘာလို့ဆိုတော့ကျွန်တော်က 1 Euro မှာရှိတဲ့ဒေါ်လာတန်ဖိုးလိုချင်တာဆိုတော့အဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ဒီ margin ကကွဲပြားသွားမှာဖြစ်ပါတယ်ဆိုတော့ဒါ margin ပြီးွားပြီဒါဆိုရင်ကျွန်တော်တို့အပေါ်မှာရေးပေးခဲ့တဲ့ balance ပြီးွားပြီ equity ပြီးွားပြီ free margin ပြီးွားပြီ margin level percent ပြီးွားပြီ margin ပြီးွားပြီဆိုတော့ကျွန်တော်ကဘာထက်ကြည့်မလဲဆိုရင်ကျွန်တော်ဒီမှာ swap ပေါ့swap ဆိုတာကကျွန်တော်ဒါညသိချညသိကြီးပေါ့နော်ကျွန်တော်တို့ဒါဟိုအယောင်းဝင်တဲ့ခါမှာ trading shop ကနေနဲ့ယူထားတာပေါ့ပြီးတော့ commission ဆိုတာကဘာလဲဆိုရင်တော့ကျွန်တော်ဒီမှာဟိုအယောင်းဝင်တဲ့ခါမှာယူထားတဲ့ပမာဏဖြစ်ပါတယ်ဒီမှာဆိုတော့ commission ကိုသူက10 lot ကိုဒီမှာပြား80ယူထားတယ်ပေါ့နော်ဒီအယောင်းဝင်လုပ်တဲ့ commission ပမာဏကလည်းအာဒီမှာဆိုရင် lot 108ချက်ပေါ့နော်ဆိုတော့အယောင်းဝင်လုပ်တဲ့ဒီ commission ပမာဏကလည်းဒီ stock တွေမှာရှိတဲ့ commission နဲ့ကျွန်တော်တို့ဒီ forest မှာရှိတဲ့ commission မတူပါဘူးforest မှာဆိုရင်တက်လို့ခုနှစ်ချက်ပေါ့နော်ဒါ broker ပေါ်မူတည်ပြီးတော့အပြောင်းလဲရှိရတယ်တချို့ broker တွေနည်းမယ်တချို့ broker တွေများမယ်ကိုနဲ့အစဉ်ပြေရဲ့ broker မှာလဲကိုကရွေးချယ်ပြီးတော့ကိုက trader မှာဖြစ်ပါတယ်ဆိုတော့ဒါဆိုရင်တော့ဒါဟိုဒါဆိုရင်တော့လိုအပ်တဲ့အကြောင်းအရာတွေကိုအကုန်ပြီးတည်ပြီးဖြစ်ပါတယ်နောက်ပိုင်းကျရင်တော့ဒီ sweat နဲ့ပတ်သက်တဲ့ဥစ္စာတွေပေါ့နော်ဒါတွေအကုန်လုံးကိုကျွန်တော်အသေးစိတ်နောက်ပိုင်း video မှာလဲလုပ်ပြမှာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲဗျကျွန်တော်ပြပြပေးသွားတဲ့အကြောင်းအရာလေးကတော့ forest trading ပြုလုပ်တဲ့အခါမှာသိရှိရမယ့်လွတ်ချက်ပုံလေးများဖြစ်ပါတယ်ဒီလိုမျိုး forest trading ပြုလုပ်တဲ့အခါမှာသိရှိရမယ့်အခြေခံချက်လက်တွေ education video တွေကိုစောင့်ကြည့်နေတယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like နဲ့ subscribe လုပ်ပြီးတော့စောင့်ကြည့်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်